QF fan ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း80တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ပြောခဲ့တာဘဝတစ်ခုကိုဖြန့်အောင်ဖြန့်တဲ့ထက်ဖြန့်အောင်လုပ်ဖို့ရဒါလေးကျင့်ပြီးတော့ဖြောင်းမယ်ဆိုပြီးတော့တခုတည်းနဲ့ဖြောင်းအောင်လုပ်ရင်ရတော့ရချင်းရလိမ့်မယ်ဒါပေမဲ့လို့ဘဝဖြောင်းအောင်လုပ်ရတဲ့နည်းတွေကအများကြီးရှိတာသတိကောင်းအောင်လုပ်တဲ့နည်းရှိတယ်ဝိရိယကောင်းအောင်လုပ်တဲ့နည်းရှိတယ်သဏ္ဍာန်တရားကောင်းအောင်လုပ်တဲ့နည်းရှိတယ်တမာတိကောင်းအောင်လုပ်တဲ့နည်းရှိတယ်ပညာဉာဏ်ကောင်းအောင်လုပ်တဲ့နည်းရှိတယ်ဟိုဒီလိုပြောရင်တော့စိတ်ကောင်းတွေကအများကြီးရှိတာပေါ့အမျိုးမျိုးရှိတာအဲ့ဒီစိတ်ကောင်းတွေရဲ့စိတ်ဓာတ်တွေစိတ်ဓာတ်တွေကောင်းအောင်ကောင်းအောင်အမျိုးမျိုးနည်းတွေကိုဟိုဖြောင်းအောင်လုပ်ရမယ်လို့ပဲတွေ့တာပေါ့ဟိုအသိဉာဏ်ဥဆောင်တာလေအသိဉာဏ်ကအဓိကတော့ဟုတ်ပါတယ်အသိဉာဏ်ကောင်းလို့သတိကောင်းလာတာအသိဉာဏ်ကောင်းလို့ဝိရိယကောင်းလာတာအသိဉာဏ်ကောင်းလို့စိတ်ဓာတ်တွေကောင်းလာတာဒီလိုလဲရှိပါတယ်တို့တချို့အတွေ့အကြုံတွေကြတော့ဘုရားတရားကောင်းတာမျိုးရှိတယ်အမျိုးမျိုးပေါ့ဒီတစ်ခုစီပြောလို့တော့စိတ်ကောင်းတွေကအများကြီးရှိတော့အမျိုးမျိုးအတွေ့အကြုံတွေကများဘာပဲပြောပြောကိုယ်စိတ်ကောင်းတွေတိုးဖို့ပဲဒါပဲအရေးကြီးတာအဲဖုံဖုံတို့အတွေ့အကြုံလေးတစ်ခုနဲ့ပြောရရင်ဒါကတော့တရက်လည်းမဟုတ်တလလည်းမဟုတ်ဒီအတွေ့အကြုံတစ်နှစ်လည်းမကဖုံဖုံဖြင့်ဖုံဖုံအနီးနားလူတွေကိုစကိုင်းဖုံဖုံတို့အိမ်ကိုရောက်အောင်ခေါ်ခေါ်သွားလေးရှိတယ်သူတို့လည်းအကြောင်းရှိလို့သွားရင်အိမ်ရောက်အောင်သွားကြဟေ့လို့ပြောတယ်အဲတချို့ဆိုလည်းပဲဟိုနေ့မဒီပိကရရဲ့ကပဲစကိုင်းရောက်လို့ညီလေးညီမလေးကပြန်ပြောကြဟိုဖုံဖုံတို့အရက်ထဲကဒီကြောင့်မောင်ဖရားထဲမှာစတုထိတာကျွေးတာအိမ်ကကျွေးလေးရှိတယ်တို့ရအောင်လုံးပြိုးခိပြီးကျွေးတာကလေးတွေအဓိကမှာဒါပေမဲ့လူကြီးတွေပါပြောလာစားလဲအမောလုံးရဲ့ဖျားဘူးတစ်ဖွဲ့ကရောက်လာပြီးတော့အဲညီလေးညီမတွေနဲ့တွေ့ပြီးတော့ဝင်စားကြတာပေါ့နောက်ဖုံဖုံအိမ်ဆိုလို့အိမ်ကိုလည်းလာကြည့်တယ်လာကြတယ်ပေါ့ဟိုအဲ့တလိုမျိုးတောင်တော့ကြည့်စီကျင်တာဖုံဖုံတို့အိမ်လေးရဲ့နေရာလေးကဟိုညလာတာလို့လာလေးထွက်လာပြီးဆိုရင်အရှိပဲရှံယူမယူကြော်ပြီးလာလေးရတက်လာဒီကလည်းထမင်းအစားတောက်ပြီးကြတဲ့အချိန်တကယ်ကြည့်ရတဲ့မြင်ခွင့်ကအရာတာကောင်းရှိတယ်။ဟိုလမ်းမထွက်လည်းပဲဒီအလုတ်ကတော့ဗါလေစားတောက်ပြီးရင်အညာဒေသသဘာဝအတိုင်းပဲ။ထညက်ရှိရင်ထညက်ထညက်မရှိရင်လက်ဖက်လက်ဖက်မရှိရင်ဘာညာပေါ့လေ။ဘာမှမရှိတဲ့စကားဝိုင်းဖြစ်နေကြတော့လား။ငယ်တုန်းကတော့ဖုံဖုံတို့တိုက်ပေါ်လို့ခေါ်တဲ့ဒီဘက်အင်္ဂါအသားရင်ဟိုဘက်အင်္ဂါနံကန်တိုက်တိုက်ပေါ်လေတိုက်ပေါ်လို့ခေါ်ကြတိုက်ပေါ်ဝရန်တာမှာကြတော့အိုးစုံနေတာစကားပြောကြတာအဲဘဘကြီးကတော့လာခဲ့တယ်ဘဘကြီးဆိုတာအဖေကိုအကြီးဆုံးဘဘလေးကိုညွန်မောင်လာတယ်တခါလေးဘဘလေးကိုဖို့ကျော်လာတယ်ဘလေးကိုဖို့ကျော်ဆိုတာကတော့စကားပြောခဲ့ပါပြီးကြတော့ဘာယူဦးမေဟန်တို့လာတယ်ဘာယူဦးမေဟန်ဆိုတာကအဘဦးမြတ်တောင်းနဲ့တငယ်ချင်းမိတ်ဆွေပေါ့အဘာရှိတယ်ဘဘလေးတွေရှိတယ်ဦးလေးတွေရှိတယ်ဘာလို့ဒီစကားဒီလိုတွေပြောရတာလဲဆိုရင်ဘာကြီးဘာတွေဦးကြီးဦးလေးတွေကထိုင်ပြီးတော့စကားပြောအကြီးတို့အမေတို့မိကျွဲတို့မိကျွဲတော်လာခဲ့ပါအဓိကတော့အမေတို့အကြီးတို့ဖုံဖုံကတော့ကလေးပေါ့ကလေးဆိုတာကလေးဆိုတာဘယ်အရွယ်လေးလို့ပြောလိုက်ရင်အခုဖုံဖုံလုံနေတဲ့ပုံစံပြောလိုက်ရင်ဘယ်အရွယ်ဆိုတာသိသွားမှာ။ဘာကြီးဘာတွေဦးကြီးဦးလေးအဘာတွေပြောနေပြီစကားပြောနေပြီဆိုဖုံဖုံကဘာလုံးလဲအကြီးပေါင်ပေါ့။အကြီးအမောင်နဲ့ဆိုတင်မနခွေထိုင်ရင်ထိုင်တာ။အဲကြရင်အကြီးပေါင်ပေါ့များသောအားဖြင့်အကြီးပေါင်ပေါ့တခါလေအမေပေါင်ပေါ့။အသာလေးလဲအေးပြီးခေါင်းလေးနဲ့အေးပြီးအိတ်ချင်အောင်ဆောင်းတခါလေကိုအိတ်ပြောနေပြီဆိုရင်မလုံတော့ဘူးလေ။ဒါမိဘမြတ်တာကိုလူကြီးတွေရဲ့မြတ်
ไอ้นี่พี่แท้ตัวตื่นเนาะสู้อ่ะไอ้จะมาผมว่าเลิกป่ะพอรู้สึกลูกจี้นี่สกาပြောน่ะหน้าถองหน้าถองลูกก้องลงลงๆပြောอ่ะมาไอ้อยู่ไอ้อยู่ฮะผมไอ้อยู่เลยสู้แล้วมันเนี่ยตาเลยต้องเนี่ยตาละ 4 เนี่ยผิดไปได้ทีก็ไอ้ลูกสกาไหว้จ่ายไอ้บีหน้าถองม้วยไม่เปล่าบาจิบาด้วยอู้จิเผยรู้แล้วป่ะไอ้บาลีบ่ฮู้ตุฎะยาแก่เลยบาลีอึดอึ่งยาแก่เลยบาลีอติเตยายาแก่เลยสู้เจนเนี่ยญีโกฤดอดีอึดอึ่งตรุแล้วจုံน่ะเวตรุรอบ่รู้ขันษาเลยรอไม่ติดฮู้ดิอบาเปล่าได้สกาอบาเปล่าได้สกะลงเนี่ยอธิบดีกูติดิงเงกะเรียงเงกะเรียงเงกะเรีย ဘာပါလေးပြောတဲ့စကားအတိတ်ပဲကိုသိလာဘာယူမင်းဟန်ပြောတဲ့စကားကိုသိလာတယ်တခါတည်းကြတော့ဟိုကဘိုးဘိုးချင်းမောင်တို့ဘာလေးဘိုးချင်းမောင်တို့ဘာယူလာအေးတို့တခါတည်းသူတို့လည်းပါလမ်းစကားပြောကြတယ်ညတို့ပဲပေါ့လေစကားပြောသူတို့ပြောတဲ့စကားတွေရဲ့အတိတ်ပဲဘုံမသိလာ ဒီစကလုံးနဲ့အဓိပ္ပာယ်နေကစကလုံးကြားလိုက်ပြီးအဓိပ္ပာယ်သိဖို့မလွယ်ဘူးနော်စကလုံးတားလုံးကြားလိုက်ရင်အဓိပ္ပာယ်သိဖို့မလွယ်ဘူးဖုံဖုံအဲ့ဒီအရွယ်ကလေးကသူတို့ပြောတဲ့စကလုံးသူတို့ပြောတဲ့အဓိပ္ပာယ်ကိုကိုသိလားအဲသူတို့ပြောတဲ့စကားလုံးသူတို့ရဲ့စကလုံးရဲ့အဓိပ္ပာယ်ကိုဖုံဖုံနားလည်လာရကနေဘာဖြစ်နိုင်လဲဆိုတော့အဘာကပြောလိုက်ပြီ อบ้าเนี่ยอบ้าเนี่ยบาเดิบเลยโซดาเนี่ยอบ้าเนี่ยบาบาเลยอุญญมองเนี่ยญีโกยินอบ้าเนี่ยอภิเนี่ยญีโกงงวยบาเลยอุญญมองเนี่ยญีโกงงวยโหไอ้ลูกนี่တော့สัตว์ไม่ป่ะတော့กูถ้าอบ้าပြောไล่ติสกาหาถ้าบาบาเลยอุญญมองกูถ้าเปียวดาเวตัดแยกเปียวดาหมอบุเนาะอเดิบเลยไอ้ตัวที่ไอ้ตัวที่เนาะถ้าบาเลยกูอบ้าเปียวไล่ตาเนี่ยถ้าพี่ยังบดุเปียวတော့ไม่ติดล่ะ ဒီစကလုံးရဲ့ဒါတိုင်ရှင်ကဘသူစီဥတီတယ်ဆိုတာဥတီချက်ကကိုသိသွားတာအာဘာလေးကိုညမောင်ပြောလိုက်ရဟာဒါမှမဘိုင်းမဲဟန်ပြောတော့မယ်ဘိုင်းမဲဟန်ပြောလိုက်ရင်ဒါအဖေပြောတော့မယ်ဟိုဘလောက်အရသာရှိတဲ့အောင်းမေးလေဒီအမေပေါ်အကြည့်ပေါ်အကြည့်ပေါင်းပေါ်အသာလေးမေးအိရတယ်ဟိုအရသာကတမျိုးအဲလူကြီးတွေပြောကြတဲ့ဇကားရဲ့အဓိပ္ပာယ်ကိုသိလာတာတမျိုးနော်ဘသူပြောတော့မယ်ဘသူပြောတော့မယ်ဘသူပ
ถ้าပြောတယ်မဆိုမတက်ရပြောတာမဟုတ်ဘူးเนาะမီးလေးတဖွင့်မဲ့ထုံတယ်တခါလေးမီးမထုံနဲ့လတ်တိုင်းအဲ့လိုနေကြတာတကယ်ရတာရှိတာအဲ့လိုမျိုးပါ။အိုးတကယ်ရတာရှိတယ်ဆိုလို့ဘုံမလို့တောင်စွန်းဓမ္မဒုဒတော်ရမှာတရင်သုံးလုံးကစာရဘုံကြီးဖြစ်လာဆိုတော့ဒီဆိုတော့ဓမ္မဒုဒဆရာတော်ကြီးစီမှာဘောရလို့ဝတ်လာတဲ့ယဟန်နေအများကြီးဘုံမလို့လည်းရှိအဲ့ညာညာအဲ့ဒီဝရန်တာမှာအဲ့နားထောင်အဲ့စကားပြောတာကိုအတိတ်ပဲနားထောင်ရတာအရသာရှိခဲ့လို့ဖုံမုံတို့ကြောင်းတိုက်မှာညာလုံးပေါက်တရားအကြောင်းတွေတရားအထုတ်တဲ့အကြောင်းတွေဆရာတော်ကြီးရဲ့တပည့်ဆရာတော်တပည့်ညီကိုတွေမိုးလင်းပေါက်ပြောခဲ့တဲ့ရက်တွေခဏခဏသူများပြောတဲ့စကားကိုနားထောင်ရတဲ့အရသာပြည့်ပြည့်စုံစုံခံစားခဲ့ဘူးတွေဘာကြီးစုမြတ်လဲဘသူကဘာပြောတော့ဘသူကဘာနောက်လေအန့်စရာကောင်းတာကတရက်လည်းမကတပတ်လည်းမကတလားလည်းမကတနေ့လည်းမကနှစ်ပေါင်းများစွာကြာလာတော့ဘသူဘာပြောမယ်ဆိုတာအစသိလာတယ်အဲ့လိုသိလာတယ်ခုခေတ်လေးပဲကိုယ်နဲ့ပေါင်းတဲ့သင်တဲ့သူတွေနဲ့တွေ့နေဘသူကဘာစိတ်ဓာတ်ရှိတာသိတာပဲဘသူကဘာပြောတော့မယ်သိတာပဲဘသူဘာပြောလိုက်ချင်းဘသူကိုပြောပြီးဘသူကိုဦးတည်ပြီးဘသူကဘာပြန်ပြောတော့မယ်သိတယ်တကယ်ကယူဆိုင်ရင်ဒါပဲမယ်အဲ့ဒါတဲ့ပို့အရသာကောင်းတာတခုရှိတယ်။ဘာကြီးမဟန်ဆိုတာရဲဘော်ဖြူဘိုးရဲဘော်ဖြူတို့ရဲဘော်ဝါတို့ကြားဘူးမှာပေါ့။သိပါအောင်ဖုံဖုံကတခါတလေပြောတာရဲဘော်ဖြူရဲဘော်ဝါရဲဘော်နီးရဲဘော်ပြားလို့အဲ့လိုပြောတာ။ဟိုစော်ကားတာမဟုတ်ဘူးလေခွက်ကိုကလေးတွေတွေးပြီးမှလားရဲဘော်ဖြူတို့ရဲဘော်ဝါတို့ရှိတယ်။နောက်တကကြီးတယောက်ကကွန်မြူနီ
တကယ်ပြောရင်ဘွားလေးကိုညမောင်ကကွန်မြူနီဆန်တယ်ခုမှဒီစကလုံးပြောတာပါသူတို့ချင်းချင်းနဲ့တုံးကြတာပဲလေအဲစကလုံးပြောရင်တော့ဘသူကကွန်မြူနီဘသူကဆိုရှယ်လေဘသူကရဲဘော်ဗျူဘသူကဒီမိုကရေစီအဘသူကဘာညာသူတို့ဟာသူတို့ကိုဟိုဘယ်လိုခေါ်မလဲစကလုံးတွေဘသူကဘာလို့မမှတ်မိပြီမဲ့တောင်းနေတော့စိတ်တက်မတူအယူဆမတူအတွေးခေါ်ခြင်းမတူအဲ့ဒီပြောကြဆိုကြတဲ့စကလုံးနဲ့ပြောကြဆိုကြတဲ့အတိတ်ပဲနဲ့တိလာတော့အာကွန်မြူနီဆိုတာဒီလိုကြီးပါလို့ဖမုံစာအုပ်မဖတ်တော့မဖတ်ခဲ့ဘူးဆိုရှယ်လစ်ဆိုတာဒီလိုကြီးပါလို့ဖမုံစာအုပ်မဖတ်ခဲ့ဒီမိုကရေစီဆိုတာဒီလိုကြီးပါလို့ခုထိတဲ့စာအုပ်မဖတ်ဘယ်ဟာမှမဖတ်ပြီးမယ်လို့ကို့ဘာကြီးဘာတွေဦးကြီးဦးလေးတွေပြောတာနားထောင်ပြီးတော့အဖြစ်တစ်ခုထွက်သွားတယ်စကားဝိုင်းမှာတယောက်နဲ့တယောက်မတည့်တော့ဘူးဘလို့မကိုဟိုအချိုးကမပြေတော့လဲတခါတလေအားစရာကောင်းလို့ဒီ9တန်း6တန်း9တန်းကလေးကဒီအကျင့်ဖုံဖုံပါခဲ့တာ4တန်း9တန်း6တန်းကလေးကဟိုခက်ကလာလဲတွေ့ကြည့်လေဖုံဖုံမွေးတော့59စီးတမ60 61 62ဆိုတာတကယ်ခင်63 64ဆိုတာတကယ်ခင်ဗျ65 66 69 68 ఓ အကုန်လုံး90 95 90တကယ်ခင်ကြီးဒီအကြည့်ပေါ့မလဲအိပ်ပြီးနားထောင်နေရတာတကယ်ပြောရင်တော့ဒီဘာကြီးဘာတွေဦးကြီးဦးလေးတွေဟာသူတို့ဘဝနဲ့သူတို့ဖြတ်တန်းလာဖုံဖုံအဖေကြတော့ဂျပန်ခေတ်မှာမွေးပြီးတော့ဂျပန်နေအကြောင်းတရားပြောတာသူစားတာကိုတခါလေသူဟင်းချက်ပြီဆိုပါဆိုဂျပန်ဟင်းကောရှိတယ်လေဟိုဂျပန်စစ်သားတွေခိုင်းနေဟာနဲ့မကြီးသေးနဲ့တကြားနဲ့ချက်ကျွေးတယ်သူတို့တွေရဲ့စိတ်တွေဟာတယောက်နဲ့တယောက်ကိုယ်သဘောကျချင်ရန်ကြထားကြတာကိုယ်တွေးချင်ရန်တွေးထားကြတာကိုယ်ပေါင်းတဲ့သူရဲ့အရေးသူတို့ရောက်သွားကြတာကွန်မြူနီနဲ့တွဲပြီးတော့ကွန်မြူနီလူတွေနဲ့တွဲရင်ကွန်မြူနီစိတ်ဝင်သွားတယ်ဆိုရှယ်လစ်လူတွေနဲ့တွဲရင်ဆိုရှယ်လစ်စိတ်ဝင်သွားတယ်အရင်ရှင်နဲ့တွဲရင်အရင်ရှင်စိတ်ဝင်သွားရောဒီမိုကရေစီနဲ့တွဲရင်ဒီမိုကရေစီစိတ်ဝင်သွားရောတော့ဒါခုမှဒီလိုပြောတာပါဖုံဖုံကအဲ့ဒီတုန်းကတော့ဘာလဲဟာတယောက်နဲ့တယောက်မတည့်ကြပါလားလူကြီးတွေအယူအဆတွေမတည့်တော့အကုန်လုံးလူကြီးတွေမတည့်ကြတော့စကားဝိုင်းကလည်းအချိုးအကုန်မကြတော့ဖုံဖုံစိတ်ထဲမှာဖြစ်မိတယ်ညီကိုရီဆိုတာတောင်မှစိတ်ထဲပျောက်သွားကြပါလားညီကိုအရင်နေညီကိုဝင်းဝဲတွေတရက်တည်းတရွာတည်းတူတူနေကြတာဒီစကားဝိုင်းတာမဟုတ်ရေအိုးအပြင်းပါလေတကယ်ချစ်ကြခင်ကြတာလေတအုပ်စုတည်းပါပဲတဆွေမျိုးလုံးတရက်ကွက်ထဲတဆွေမျိုးတည်းတမိသားစုစဲလို့နေကြတဲ့သူတွေငွေကလေးလေးဖုံးဖုံးစိတ်ထဲဖြစ်မိတာဘာလို့ဒီစကားဝိုင်းကြရင်မတည့်ကြတာတော့ပြောခဲ့တယ်ကွာတယောက်နဲ့တယောက်ဟိုချစ်ချစ်ခင်ခင်ကြည်ကြည်နာနာကြံတဲ့အချိန်ပြောတဲ့စကားမျိုးမဟုတ်ဒီနိုင်ငံရေးအကြောင်းများရောက်သွားရင်လေဘဘလီနဲ့ဘာနဲ့ဆိုမတဲတော့ညီကိုအရင်နှစ်ယောက်တည်းမွေးတာအဖေကတော့အကြီးတွေကိုနည်းနည်းသူကအငယ်ဆုံးဆိုတော့တိတ်မပြောဟိုဘက်ကပြောတယ်ဘိုးချစ်မောင်ကလည်းပြောတယ်ဘိုးမင်းကလည်းပြောတယ်ဘိုးလန့်အေးကလည်းပြောတယ်ဟိုကြံတဲ့ဟာတွေကလည်းပြောကြတာပဲအများကြီးတခါလေအားစရာကောင်းတော့ဘေးကအလေလာတဲ့နိုင်ငံရေးဓမ္မအဲမပြောတော့ပါဘူးလေဘာတို့ညာတို့အမျိုးဆုံးလာကြတာလာလို့သူအများဥဆောင်ပြီးပြောနေအကုန်လုံးကသူ့ဘက်လိုက်တော့မလို့လို့ဖြစ်ပြန်ရောဘုံခံစားရတာကဒါဒီဘာလို့ကွဲကြတာတို့ကိုယ်အင်ကိုကောင်းအောင်လုပ်ကြပါလားကိုယ့်ရက်ွက်ကိုကောင်းအောင်လုပ်ကြပါလားရက်ွက်တို့တဲ့အောင်လုပ်လိုက်ကြပါလားညင်ညွန့်ညွန့်လို့မင်းညိုရင်ကတော့ဘာမှလုံးကြမှာလို့လီပေးတဲ့သူတွေကမတည့်တာတကယ်အလုံးလုံးရင်မတည့်စရာမရှိဘူးလေဒီပစ္စည်းမှမယ်တယောက်ထဲမနိုင်ဘူးဟေ၃ယောက်မှမှရမယ်ဆို၃ယောက်မှရုံ၁၀ယောက်မှမှရမယ်ဆို၁၀ယောက်မှရုံဒါမျိုးဘာတွေရောက်ကွဲနေကြတာတော့အိုးစကလုံးကြီးကြီးကျယ်ကျယ်ခုရွယ်မှာပြောရင်ဝါထာကွဲနေကြအမှန်ဝါထာကွဲတာမဟုတ်အယူအဆကွဲနေကြအယူအဆကွဲတာမဟုတ်အတွေးခေါ်ကွဲနေဒီအတွေးခေါ်တဲ့အယူအဆတွေဝါဒတွေကဘာလို့ကွဲတာတော့ဆို
Go Badu or Dua the Boja Lai Mirado. Badu or Dua Liza Lai Mirado. Badu or Aja Lai Mirado. The Udiogo, the Boja, Aja Lai Dane, Eragua, Eribe Badoy. Eribe Badoy. Kedaga Jane Duale, Jane Du Ajare, Nure Duale, Nure Du Ajare, Senere Duale, Senere Du Ajare. Senere de Agonson Boli. China de Duale, China de Agon. Gonson in to do. Dauma, Puerri Guegona, Eluri Guegona, Lu, Pomone Mienera. Elu Mienero, Pomose de Pimidi. Ma be Roma, be Wadama, Gonamate. Ma be Roma, be Wadama, Gonamatello. Zagabio de Kama, be Wada, Okai, be Roma, Zagamabio. A yeji daga Wada Nimbo, Zagabio, Guebum Hobu. Nico Jen Debove, Nico Yenye, Nico Wungwenye, Yakwe, Takure Dejabove. Takali Nyena Ramiali, Anna, and a Quabu Ogani, Vironi, Takali Ebio Dalashida. Ah, Babali Gunyum, Adone Monedo, Doda Gishare. Doda Gishare. At a barnet so into the road, you go in Eludip, the Bian or Arivali. That's the Ijima tool. Avagazaga easily be your daddy. Do the child of the Pitaga double. What a good young man does a rap yoing or animal at Lubura. Do Jai Dale, let the Mountain have you Jai Dago. To Harry Lambi knew. Homo knew Dale, dear baller. Palu Harari Guemale. Palu Yusari Guemale. A gonon conceit in a six or a machida would have did do giri. A gonon do the gong in a coco gole gong, gumi dazule. Gong on Kuya Gole gong, loaching it so ye. Tell me your easily needable, easily beautiful. Tis a wily yada lily. Dame she a yada, she get a deha. Nina Konyara never a pumu. Oh, yada beardoy. Nina Koyan a pumu item of by you know a beardoy. Nino Kono in the landland, no lad. Valem Shido. Valley Gunyam on him Shido. Paiman and Machido, Paila y Lemachido, Valico Bujo Lemachido, a P. Lemachido, a Valley Bucham on the outdoor sheet. Take on your name. Through Ninko in the Dwajada. Did you want a year, my Ninko in the Dwajada? Yayo, I look Lodado, Lodjava, Ledudo, Payawe Male, Govagari, Lodjada, Lugidi, Lodjada, Yakwa Male, Yami Yapari, Lodjada. Tapi aku tidur aja dah. Di uara iya aku, kau aku mana so bit tidur aja dah. Kau di masuknya aku tidur doa ni. Kau balik kau cuma ni cide, tuah dulu masuk aku tidur aku. Tapi ro pemuan ro joshi lagi. Ngah, pewara zui mampu. Ngah bedu ne bang bang bedu cici bedu gua dapat jam ni so. Si kau si le duga dapat jam. Aku uara ni kau ni macam. Loya Gaume, Gauna Biome, Gauna Lome, Gauna Segume, Gauna Loya Digo, a Gonte Pone, a Gonta Bojara. Babe Bio Bio, Eda Jamu, Pomu Boama, Piona de Lubioama. No way do you have a boy, you are a guerra. Go Zirene go Jaji and Jajara. Go Queen and go Jaido Yari. Davi Melu. Rodri, Etherlumio, Lugidiga, go a not only that the room of Disha. The Edwardi, you are a mosso, so any be, go any yardon so ye. No Ludi, Elo Gueco ye, pay calmly. El Pomongaro, no Ludi, she Ludi, Eddie, Lugidi, Lungedi, Ether detect, go buama, pay Bogu, Mamma Soyu, pay you are ago, Mamma Soyu, say Gonshi daddy who were soyed. Say gongli ne da lou jia bu, say gongli ne da biao jia bu, say gongli da ta jia yi. Ba wan piao me lu, e di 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 ya li du la li. Da na mu pu mung ba wan, ne piao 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 la la ba. Di di li wien bi do. Ba wan di piao ta te piao bi, lu ya ki yau nang de, du do gongli, pi jia ba zi gong da di.